Hello everyone. Welcome to Golden Heritage Art Media. Golden Heritage Art Media ni jozu bare. Chano zian da ba. Tikine khritagre 2020 khu September la 9 ya ni. Chano ro ye yautan season mya ko sat tin ba ra me khnya. Di ni a let ja su ka ro atat ywe de khu ko yauk la bi me. Paji ka re ko Lungen layari ne apian jebi, yeswe nine, jisa uba. Tugaro, ye zebji, si sebji ne, a crime is miane, a mumu yeswe da te, jantuin shilare, jisiaji, achojoba. The way ne that be, yango mubiaboman nitanga, boye yeswe miago, gonuni, jisiaji, achojoba. Tu ye piamyang lare, new pajigari jow. လူတကာရဲ့စိတ်ဝင်စားမှုကိုခံယူနေရတဲ့ပကြီးဆရာကြီးပါသူ့ရဲ့ပကြီးကားတွေထဲမှာအလင်းအမောင်းအရောင်အရိပ်တွေကိုထိခြားခံစားရေးဆွဲရတာကိုသတိထားမိပါပါသူကငယ်စဉ်ကကြောက်တင်ပုံနဲ့ကြောက်တံကိုဂိုင်းဆောင်ကလေးကပကြီးကိုယူသူပြီးရေးဆွဲခဲ့သူပါဆရာဦးတောင်းဟန်ဆရာဦးကျော်ညွတ်တို့စီကပကြီးပညာများကိုလေ့လာစီးပုခဲ့သူပါ ကျွန်တော်ရဲ့အခုကိုဗစ်ကြောင့်ပေါ့နော်ခဏလေးနားနေရပါတယ်အဲ့တော့ပကြခင်မှာပဲကျွန်တော်တို့ဒီကိုပကြီးဆရာအကြွကြွရဲ့ပကြီးများကိုကျွန်တော်တို့ပြန်လဲတဖန်လေးလံတင်ရောက်ချဖို့ပကြခင်စတင်ပါတော့မယ်ဆရာကအခုလူငယ်မျက်မှောက်ကာလဟာပညာသင်စီးပူးရာမှာကိုလင်းမြင်သာစွာရှီလွန်အားခြင်းလို့အထူးကြိုးစားစီးပူးကြပြီးကမ္ဘာပကြီးကမ္ဘာတွေကို ရောက်သွားကြပါလို့တိုက်တွန်းနှုတ်ဆော်ထားပါတယ်။တဘာဝကိုတဘာဝလို့မြင်ပြီးမိမများရဲ့ကောက်ကြောင်းအလှများကိုကြော့ကြော့အစ္စမ်ဆိုတဲ့နာမည်နဲ့ဆက်လက်ရေးဆွဲနေအောင်မဲ့အကြော့ကြော့ရဲ့တွေ့ဆုံမိများတင်ဆက်မှုလေးကိုရှုစားအားပေးပါခင်ဗျာ။ What the world needs is more money, just love and peace. What the people need is more money, just compassion, kindness and sympathy. What the country needs is more money, just love and peace. What we all need is more money, just compassion, kindness and sympathy. Arts for all, arts for soul. Everyone deserves to be secure. Arts for all, arts for soul. Everyone that deserves to be cured. Broken heart just here and here and there. Bitterness and trauma everywhere. Broken emptiness, fever and spring. Dreams of flame and the bone shell. Arts for all, arts for soul. Everyone deserves to be secure. Arts for all, arts for soul. All the wounded deserve to be cured. They can breathe with fresh and free air. Live and display people's dynasty. Nobody knowing where to hide there. And a hopeless and emptiness there. What the world needs is no money, just love and peace. What we all need is no money, just compassion, kindness and sympathy. Okay.
ပကြီးကတော့ဟိုငေငယ်ကလေးကစဆွဲတာပေါ့နော်ငေငယ်ကလေးကဟိုနေမကျုပ်တယ်မို့ပေါ့ကျုပ်တန်လေးကစဆွဲတာပေါ့နော်ငေမူလတန်းရွယ်သေးရပြီအဲ့လိုပကြီးဝါနာပါဝါနာပါဝါနာရှိနေနော်ပကြီးလောက်ရဲဘာကဘယ်လိုမျိုးလဲဒီလောက်ကတည်းကဝင်လာတာတော့အဘအစတော့အစိုးရအလုပ်တစ်ခုလုပ်တော့နော်ဝန်သားနောက်ကျပကြီးဆက်ဆွဲမယ်ဆိုပြီးတော့လေဟိုဆရာဦးတောင်းအချိန်မှာသွားတင်တော့ပေါ့နော်ဒီစေးပြီးတော့ရုပ်ရှင်မင်းသားကိုဝင်ဦးနဲ့တွေ့တယ်လေပြီးတော့သူကနေတော့သူ့မဂ္ဂဇင်းစန္ဒာမဂ္ဂဇင်းမှာဆွဲဖို့သူကကန့်နှံ့တယ်အဲ့တော့အဘဝန်ထမ်းနဲ့အစိုးရဝန်ထမ်းနဲ့ထွက်လိုက်တာပေါ့နော်ထွက်ပြီးတော့သူ့မဂ္ဂဇင်းမှာစာဆွဲတယ်ပေါ့နော်ဒီစိုးထောင်း900 90ပတ်ဝန်းကျင်ပေါ့ဟုတ်ကဲ့ဘာသာကူအမေဆွဲတဲ့ခါမှာပေါ့နော်ဆက်တင်နေတဲ့မီဒီယာတွေအားကန်ဟိုဘဘာဘဘာတော့ရေစေးကိုဆရာဦးတော်ဟာရှိမှာခုနှစ်လောက်တင်ခဲ့တော့ဗောနော်ရေစွဲတော့ရေစေးတော့ဘတ်အတွက်အခက်ခဲမရှိပါဘူးအဘမီဒီယာတွေမှာအကျိုက်ဆုံးတော့စီစီအကျိုက်ဆုံးမတင်ဘူးဒါပေမဲ့စီစီမှာတစ်ချက်အန်နေတာကသူကစီစီကပကြီးကမိုးတက်တက်တော့ဗောနော်ဒီနော်နောက်တော့ရေရှိကြတော့လေဟိုစီစီကပကြီးကတယ်ဆိုရင်လည်းငညာမှာတော်တော်ဖိုးတန်တဲ့ပကြီးကတွေတိတ်တိတ်မျောဖို့ကောင်းလေပကြီးကလည်းကွဲလာတယ်ကြောင်လေအဲ့ထင်းသိမ်းရတော့ဘူးနော်ဒါဆိုတော့အဲ့ဒီဟာကိုအဲ့လမ်းကနေပြောင်းလို့အခုအခရစ်ကိုကြောင်းဆွေးနေအခရစ်ကအာသာချက်ကစီစီနဲ့မတူတူနေပါလေစီစီရပုခတ်တယ်ဆွဲရတာသို့တော်လည်းသူကမှုမတက်ဘူးရေရှည်ကြောက်လို့သူကကွဲခြင်းအချင်းမရှိသေးဘူးအခရစ်ကအဲ့သူအာသာကြပဲလေ။ဒါအခရစ်ကအပါလိုင်းကြောင်းဆွဲနေတော့ဘူးနော်လက်ရှိ။အော်ကျောင်းပေါ်မှာပေါ့နော်။ဒီကမာကနေနေနေဆွဲတာပြည်။အဲ့ဒါကိုသိကြတာ။ဘာလို့ဒီမိတ်မတဲ့ကိုဘာလို့ဒီကားရမလဲ။မာကအနေနဲ့ဒီကားရလို့ဘာဖြစ်လဲ။အဲ့ဒီကိုသိကြတာ။ဘာကြောင့်ပြောဖြစ်လဲ။ဟောနာကားကတော့အဘငငယ်ကကျောင်းနေကြတော့နှစ်တန်းနေပြီးတော့ဆယ်တန်းထိပေါ့နော်နာကားနဲ့တူနေကြတူရဲ့နာကားနဲ့တူနေကြတော့ရှင်းနေတော့နာကားနဲ့တူတွဲနေကြတာဟုတ်အဲသူတို့ရိုးရဒလိတွေပြောပြတယ်သူတို့စိတ်နေစိတ်ထားတွေတော်တော်ကြီးကိုဖြောင့်ဆင်းတော့ပေါ့တူမီနော်ရိုးသားတယ်ပေါ့ပြင်းပြန်ကြည့်ရင်တော့ရည်ကြည်မှုအနေနဲ့စာပေအနေနဲ့ရောတွတ်တေမှုမရှိဘူးလို့လို့ယူဆကြတော့ဗောနော်ဒါပေမဲ့သူတို့စိတ်တွေစိတ်တကြတိတ်ကောင်းနေတယ်သူတို့ကဆိုအဝတ်စားဆိုရင်အခုတော့မပြောတတ်ဘူးနော်အဘလုံခဲ့တဲ့1950ပတ်ဝန်းကျင်သူတို့အဝတ်စားတယ်မလုံးကြဘူးလို့ပြောမှာပေါ့အပိုင်းနဲ့တကူပဲနေပေါ်နိုင်ငံပိုင်းနဲ့တကူပဲတတ်တာပေါ့နော်သို့တော်လည်းပဲသူတို့ကဒီအမှုခင်းနေပြဿနာတွေမရှိဘူးတင်ပြအဲ့တော့ချစ်ဖို့ကောင်းတယ်သူတို့တည်းရလေဖောက်ပြန်ခြင်းပိုင်းမရှိကြဘူးလူမျိုးကြီးလေဒါကြောင့်မလို့သူတို့ဇိုက်အနေထားလေးတွေသဘောကျဘူးလေအပါဆွဲရပါအဲ့ဒါကလည်းရည်ရည်ရမှာအဲ့ဒါပါဆွဲရတာဒီစီရတော့ဘာဆွဲရနေတယ်ဟိုနာဂပိုလီဆွဲရတာတော့စီစီဆွဲတယ်အခိုက်နဲ့ဆွဲတယ်ဘာဆွဲတယ်မှာညအထည်ရတယ်နော်အဲ့ဒီရံအထည်ရဘာရဲ့အင်္ဂလိပ်ရယူကတော့ဒီဗမာရဲ့ဇယိတ်ပေါ့နော်ဗမာရဲ့အမြင်အနေနဲ့မြန်မာရင်ကြီးမှုရှိတော့ကြည့်မယ်ဆိုရင်တော့အမြင်ကလည်းရိုင်းတဲ့သဘောဖြစ်နေပါတော့။လည်းဘာသာရေးရောရင်ကြီးမှုရောကြည့်မယ်ဆိုရင်
သို့တော့ဒီကဘာလုံးအကျဉ်းအတိုင်းတန်နဲ့ကြည့်မယ်ဆိုရင်ဒီညစ်ပကြီးကတော့ရိုးနေပြီတင်ပြနိုင်ငံကြမှာနော်ရိုးနေပြီဒါတို့ကမယဉ်ကျေးမှုရဲ့ယဉ်ကျေးမှုရဲ့ဘာမှတတ်မှာမဟုတ်တင်ပြီပကြီးကပကြီးပဲဘဘူကဘဘူပဲအဲ့လိုအတ်ဖို့အတ်တော့နော်အတ်ကိုအနုပညာသက်သက်ပဲခံစားကြည့်တော့ကြည့်ကြတယ်ဟောယဉ်ကျေးမှုအနေနဲ့ဘာမှထွေထွေးသူတို့အဲ့ဒါဝေဘာမှုမရှိဘူးတင်ပြ သူတို့အုပ်ပန်းနေပေါ့နော်တကယ်ပွင့်လွင်းစွာပဲသူတို့ကရေးကြတယ်ဘဘူးဆိုရင်လည်းပြတဲ့ဘာထားတယ်အများပြည်သူတွေ့တဲ့လမ်းပေါ်မှာလည်းရှိကြတယ်ရိုးနေပေါ့တမင်နော်အခုကတော့ဗမာမြင်နေကြတော့အခုမှစပြီးတိုးလုံးရှိတယ်တမင်ဘာအရင်တော့ဘောပကြီးကားတွေဆိုပြောက်ဝဲမှာမြန်နဲ့အထုတ်ခံတယ်တမင်ယူတယ်အခုနောက်ပိုင်းတော့တော်တော်ကြီးနည်းနည်းလက်သင့်ခံလာကြပြီပေါ့နော် နောက်ပိုင်းဆိုတော့အမြင်ရိုးပါတယ်မယ်လက်သင့်ခံတယ်လို့ပါတင်တယ်။ဘာလဲ။ဘာနဲ့နေကြလဲ။ဒီက about pujira awu san ne pon me yee ji myu ti saka no pon ne pyo ma su awu sa low ma shi ne wo lo sile pon me yee ji yee de a chei ma about puji ta myu we shi de se de ma le upama pyo ma su yin khwe sik ka ma sia won ne pon no lu na ye a tet ko လူပြီးတော့ခွဲစိတ်နေတဲ့အချိန်မှာသူတို့စိတ်ထဲမှာခိုးစိတ်တိစိတ်မရှိကြဘူးသူမြေဒီလူနာအသက်ရှင်မှုပဲခွဲစိတ်နေရတယ်ချွေးတလုံးလုံးနဲ့ပေါ့နော်အဲ့ဒီလူပဲပေါ့နော်အပါတို့လည်းမြင်တဲ့လူကတော့ဘလို့ခံစားမလဲမသိဘူးကြည့်တဲ့လူပေါ့နော်စေနာအပါတို့စေနာတော့ အဲ့ဒါလေးလေအပပြကျင်တယ်ဟုတ်တယ်ပြမဟုတ်ဘူးနော်နိုင်နိုင်နဲ့ချသွားတယ်နည်းနည်းချပြပြပါဘာလို့ဒီကျပါဟုတ်ပါဘူးဟုတ်ကဲ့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 ဟု
ဟိုစိတ်ဒီစိတ်စိတ်တွေမရှိကြပါဘူးလူနာရဲ့အသက်ကိုအလူရကျောင်းဆိုကျိုးစားခွဲနေရွှေတန်ရွှဲရေဒါကလို့အသက်ရှင်သွားပြီအောင်မြင်သွားပြီဆိုသူဝန်တာကြပြီးပြစ်ကြတယ်အဲ့လိုစိတ်မျိုးပေါ့နော်သဘောအပြင်ပြောပြလာပါသဘောဒီညုကာရစ်ဆွဲတဲ့ခါမှာဘလို့မှကိုဒီရာဂစိတ်မရှိဘူးတူမြေ ဒီစီရယ်စစ်ကတိတ်တန့်ရှင်းနေပြီသူ့ရဲ့အပေါ်မှာရှိတဲ့နော်အယောင်မျက်နှာမှာရှိတဲ့အယောင်ဘိုက်သားမှာရှိတဲ့အယောင်အယောင်နဲ့တင်းတရားစီတမျိုးစီကွဲနေနော်နေထိတဲ့အယောင်နေမထိတဲ့အယောင်အဲ့ဒါလေးတွေကအယောင်စက်တင်နေတော်တော်ခက်တယ်အဲ့ဒါပဲအောင်စက်ပြီးအောင်စက်ပြီးဆွဲနေမမှောင်အောင်ဆွဲနေတယ်သိလဲပြောစရာကောင်းတယ်သူတို့ အယောင်ရဲ့အသွေးရဲ့နော်ပကြီးသဘောတရားတုံးနေအဲ့ဒါတွေ့နေစဉ်းစားနေရတယ်ဘလို့စိတ်မှောက်ကိုမရှိရဘူးဒါအသွေးတွေဆွဲရဘက်ကစိတ်နာပေါ့နော်ဒ
Modern expression impression contemporary ကျွန်တော်အပေါ်တော့လက်လက်မှမမီတော့တည်းနုငယ်တွေအခုဆွဲနေတဲ့ညစ်စနစ်တွေအစံတွေအပေါ်တော့လက်လက်မမီတော့တည်းအပေါ်တော့ဟိုရှေးရိုးတန်းဖြစ်နေပေါ့နော်ပြီးတော့သူတို့ကိုအထူးအပမှားကြတော့မရှိဘူးအမှန်တကယ်ပြောရမယ်ဆိုရင်ကြောက်ဝဲတော့ကြည့်လူငယ်တွေလက်ရည်အပေါ်ပြန်လို့အပြည့်ယူနေတယ်ဟုတ်တယ်ကိုသူတို့ကဒီပညာပို့သားနေတယ်နော် ဒါဆိုပကြီးပညာကိုဆက်လက်ပါတဲ့ကျူးစားပြီးတော့ကဘာတိညမပကြီးသနောပေါ်ဖြစ်စေခြင်းဆန္ဒရှိတယ်ပေါ့နော်